ဒါကတော့အားတစ်ခုစားတဲ့အားတော်တော်များများရပါတယ်ကိုဟိုအများကြီးထပ်ပြီးတော့ကြိုးစားမယ်ပေါ့နော်ဟိုထပ်ပြီးတော့လည်းဘလူးရင်ထပ်ပြီးတော့ကို့အတွက်ခွန်အားတွေလည်းအများကြီးဖြစ်ပါတယ်ဟုတ်ကဲ့ဒီဒီဇိန်းတကားလုံးမှာအမတ်တရဖြစ်စရာနေဟိုအခန့်နေရာတော်တော်များတယ်ပေါ့နော်ဘာလို့လဲဆိုတော့ဒါအကုန်လုံးကလည်းဟိုစကားပြောဖို့လည်းကောင်းတယ်တကယ် serious လည်းဖြစ်တယ်အကုန်လုံးကဒီချာချာလည်းကုချူလာနဲ့အကုန်လုံးကြာဆိုတော့အကုန်လုံးအမတ်တရားကြီးပါပဲဒါပေမဲ့ထူးထူးခြားခြားအမတ်တရားဆိုတော့အဲ့ဒီဒင်နာဆင်းနဲ့ဒင်နာဆင်းလည်းအရင်အမတ်တရားဖြစ်တယ်တော့နှစ်ရက်စတိုက်ခွဲရရတာပေါ့နော်အဲ့ဒင်နာဆင်းကကြီးလိုက်တော့အခုတက်ဆက်ထဲပြေးမယ်ကုလိုအဲ့နှစ်ရက်စတိုက်ဟိုဒေးနိုင်ဒေးနိုင်နဲ့နိုင်နိုင်နဲ့အဲ့လိုနှစ်ရက်စတိုက်ခွဲရိုက်လိုက်ရတာပေါ့အဲ့ဒါလည်းအရင်အမတ်တရားဖြစ်တယ်နောက်ပြီးတော့ကုလူကအနေကားပုံကနေပြုတ်ကျရဲ့အဆင်းဆိုလို့ရှိရင်လည်းအဲ့ဒီအဆင်းအတွက်ကိုပထမဆုံးစ training training နဲ့နေပါပဲခါ89လောက်ရှိရဲ့အဲ့ဒီဒီကားပေါ်ကနေတကယ်တဖြည်းဖြည်းချင်း step တွေဖြုတ်ပြီးတော့ပေါ့နော်ဟိုပထမဆုံးကခေါင်းမှာတော့လက်တွေမှာ6ယောက်တွေမှာကာပိုင်နဲ့တဖြည်းဖြည်းချင်းကာပိုင်နဲ့အကုန်လုံးပေါ့ပြုတ်ကျကြည့်ရပေါ့တဖြည်းဖြည်းချင်းနဲ့ချော်သွားပြီးတော့မှအဲ့လိုမျိုးအများကြီးခဏခဏဟိုရင်ဝါအောင်ပေါ့ဒီဟာဟိုဘာလို့လဲဆိုတော့ဟိုသတိလက်လွတ်ပြီးတော့ပြုတ်ကျသွားဖြစ်တဲ့အတွက်ကြောင့်တကယ်ပြုတ်ကျတဲ့သူတွေဆိုရင်ဖိနှိပ်ရကြီးမကြဘူးပေါ့နော်တကယ်သတိလက်လွတ်သွားဆိုတော့သတိလက်လွတ်နေတဲ့ပုံစံမျိုးဖြစ်ရမှာဆိုတော့အဲ့ပုံစံမျိုးဖြစ်ရအောင်လို့တကယ်ဟိုရင်ထဲမှာအေးကနေအေးကနေဖြစ်ဖြစ်သွားရအောင်ဆိုတော့တကယ်လေကတကယ်အနေအားလည်းနည်းနည်းဟိုလေကအထစ်ကဒီလိုထောင်ချိုးတဲ့ပေါ့နော်အဲ့တော့အဆုံးထိဆိုလို့ရှိရင်8ထက်9ထက်လောက်ရှိရပေါ့နော်အဲ့တော့နှစ်ဆင့်ဂျိုးပထမတော့ကဆိုလို့ရှိရင်အဲ့တော့အရန်ကြောက်ခဲ့တယ်အဲ့ဒါကိုလည်းကိုယ့်ဟာကိုယ်ကြောက်စိတ်လေးနဲ့ဖြစ်အကုန်လုံးကလည်းဝိုင်းအားပေးရလုံနိုင်ရမယ့်ကူဘလိုဖြစ်ဖြစ်အမိကြိုးစားပါညာဆိုတော့အဲ့လိုအားနေတက်ပြီးတော့အဲ့နေတော့ကတော့အသေးဘယ်နှခေါက်ဖြစ်လို့ဖြစ်သွားမှလည်းမသိဘူးနားလည်းမနာဘူးပေါ့နော်နောက်နေ့လည်းမနာသေးဘူးတော့နောက်တဲ့ဒီလောက်ကြမှာဒီကိုယ်တော့ဘယ်နာနာလည်းမသိတော့ဘူးဆိုတာဟုတ်နားတဲ့နေရာကိုခံစားလို့မရတော့ဒါပေမဲ့နားနေဒီနားလားဟိုနားလားအဲ့လိုပေါ့ကိုင်းလိုက်ရင်နားနေအဲ့လိုမျိုးလေးတော့ဖြစ်တာပေါ့အဲ့ဒါလေးဆိုအမှတ်ပြအရင်ဖြစ်ပါတယ်ဟုတ်အဲ့ဒီနေရာဆိုလို့ရှိရင်ဒီကေကိုရှင်းနေတာလေးဘယ်လိုပြောရမလဲကိုပြောပြတော့ဘူးဒါအရင်အံ့ဩမိရပေါ့နော်ဒီအော်ပြီးတော့အက်ကာရိုက်တာလေးကိုစပြီးတော့ရုံတင်နေတဲ့ကတိတ်ကက်တရားလေးလက်ခံပြီးတော့မြဆိုပြီးတော့တိပေးကြရချစ်ပေးကြရဆိုတာနဲ့အဲ့တော့ကလည်းအရင်ပြောရအော်ငါဒီကာရိုက်တာလေးကိုဟိုအော်ဒီကာကြရမယ်ပေါ့နော်မမုန်းသွားလက်ခံပေးကြရချစ်ပေးကြရဆိုပြီးတော့အရင်ဒီကာရိုက်တာလေးချစ်လဲချစ်တယ်ကိုကိုယ်တိုင်လည်းအရင်ကြိုက်တဲ့ကာရိုက်တာလေးအဲ့ကာရိုက်တာလေးနဲ့ပထမဆုံးကောက်မှအခုလိုမျိုးထပ်ပြီးတော့ဟိုစုချင်းနဲ့ခံရတယ်ပေါ့နော်အဲ့လိုပုံစံမျိုးဆိုလို့ရှိရင်မပြောပြတတ်လောက်ဘူးကိုယ့်ဟာကိုအဲ့နေရာဆိုဘယ်လိုဖြစ်လို့ဖြစ်နေမှာမသိဘူးပြောတာဟုတ်မိမိကိုကပထမဆုံးပြောပြတယ်ပေါ့နော်ဒီတိသွားတဲ့အချိန်မှာမိမိဒီလိုဒီလိုပဲဆိုတော့မိမိကလည်းဘာမှနားမလဲတိဘာကိုပြောရလဲဘယ်လိုမျိုးရတာလဲဟိုတော့တိချာပြန်ပြီးတော့ကုလို့ပဲဟိုချက်ချင်းဥမာမိကုဘယ်လိုရရဲဘာညာပြောလိုက်တဲ့အချိန်မှာဘယ်လိုစုလဲဘာပြောရလဲအခုကဘယ်လိုဖြစ်သွားရလဲဆိုတော့အဲ့ဒါနဲ့သူတိချာပြန်ပြောပြရမှာเนาะအခုတော့ဒီနေ့မှာတော့ဒါနောက်ထပ်ဒါနိုင်ငံတကာနေ့ပေါ့เนาะအကုန်လုံးကပြန်ယူမှာပေါ့အခုတော့ donation တွေဝင်လာဖြစ်နေတော့ရွေးချယ်တခြင်းခံထားရတယ်ပေါ့အဲ့ဒါကဒီလိုဒီလိုပဲဖုန်းနဲ့ဆက်တယ်ဒီ page မှာလည်းတင်နေပေါ့အဲ့အဲ့လိုမျိုးဆိုတော့အဲ့တိချာပြောပြပြီးတော့မှနောက်တော့မှအခုလည်းအဲတဖြည်းဖြည်းချင်းပြောပြရအောင်မျိုးလေးလည်းအဲ့လိုဟိုအရန်နေအာအာတင်တာပေါ့เนาะပျော်လဲပျော်တာပေါ့เนาะအဲ့လိုဖြစ်တာပေါ့ဟုတ်တကယ်နေ့အတွက်ကိုတော့ကိုယ်ဆက်ကိုတော့ကိုယ်စိတ်မခေါ်ဘူးပေါ့နော်ဘာလို့လဲဆိုတော့ကိုကဒီ issue ကိုဒါပထမဆုံးကမ္ဘာနဲ့ဒီ nation နဲ့ဝန်တာအထိရွေးချယ်ချင်ခံရတယ်ကိုကအရန်ကိုကျေနပ်ပြီးတော့အရန်ကိုပီတိဖြစ်တယ်ပေါ့နော်အရန်လည်းဝမ်းသာတယ်ကိုအဲ့နေ့အတွက်ဆိုလို့ရှိရင်တော့ကိုရဲ့ဆရာကိုထုံးဖိုင်ဆိုဦးတော့ကိုအရန်ကိုအရန်ညှော်နေထားတယ်ပေါ့နော်အရန်ရသေးခြင်းနဲ့အရန်ရမယ်ဆိုလို့ရှိရင်တော့အရန်ဝမ်းသာမှာပါလို့ဘာလို့လဲဆိုတော့ကိုတစ်သိန်းအိမ်နေရနေစုတစ်ခုအရန်ရသေးခြင်းလို့ပါဟုတ်ကိုဒီတစ်သိန်းထွက်တော့ပေါ့နော်အဲ့ဒီနေရာနေပြီးတော့အများအဖြစ်နဲ့လက်ခံပေးပြီးကြပြီးတော့ချစ်ပေးကြပြည့်တဲ့ကြောင့်ရှင်ကြီးရန်အများကြီးကျေးဇူးတင်ပါတယ်လို့ကိုရှေ့ဆက်ပြီးတော့လည်းဒီထက်မကပို့ပြီးတော့အများကြီးကျေးဇူးတော်ပါအောင်မယ်လို့ဆက်လက်ပြီးတော့ချစ်ခင်ပြီးအားပေးကြပါအောင်လို့ပြောချင်ပါတယ်ဟုတ်